အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်းကွန်ပျူတာဟာဝယ်နက်ဝတ်ထရိနင်ဆိုလူရှင်းစံတမကျူစုပါတယ်ကျွန်တော်နာမည်ကျော်စုပါခင်ဗျာဒီနေ့ကျွန်တော်ဒီမက်တင်ကနေတော့ကျွန်တော်တို့ဒီဘိုင်အိုအကြောင်းဖြစ်ပါတယ်ဘိုင်အိုရဲ့အရှိကတော့ဘေးစစ်အင်ပို့အောက်ပို့စနစ်ဖြစ်ပါတယ်အဲ့တော့ဘေးစစ်အင်ပို့အောက်ပို့စနစ်လာပါတယ်ဘောနော်ဘိုင်အိုဆိုတာဘာလဲဆိုတော့ကျွန်တော
ရှိခင်မှာကျွန်တော်တို့အဲဖန်ဝဲလို့ခေါ်လို့ရပါဘောနော်ကွန်ပျူတာရဲ့ဖန်ဝဲအနေနဲ့ကျွန်တော်ကဘာရှိလဲဆိုရင်အဲ BIOS ကိုခေါ်ပါတယ်အဲ့တော့ Okay ကျွန်တော်ရဲ့ laptop မှာကျွန်တော် BIOS ထဲကိုသွားကြည့်အောင်ဟုတ်ပြီနော်အဲ့တော့ကျွန်တော်ရုံးဆုံးဘာလုပ်လဲဆိုရင် register ချလိုက်မယ်ကွန်ပျူတာကို register ချလိုက်မယ် Okay ကွန်ပျူတာကို register ချပြီးတာနဲ့ကျွန်တော်တို့ delete key ဒါမှမဟုတ်F key key F2 key เนาะ F3 key တွေကိုဆက်မပြတ်နှိပ်ပါမယ်เนาะအဲ့တော့သူ့ရဲ့မာသာပုံနဲ့သူ့မာသာပုံနဲ့သူ့ရဲ့ကွန်ပျူတာမျိုးစားနဲ့သူတွားပြီးတော့ကျွန်တော်ဘာဖြစ်လဲဆိုရင်အဲ key တွေနှိပ်ရမှာဖြစ်ပါတယ်ဒဲဆိုရင်ဒဲပေါ့เนาะဒဲဆိုရင် F2 ပေါ့အောက်စုဆိုရင် F8 ပေါ့အဲ့လိုမျိုးအဲ့ကကဘေးဆိုရင် F2 ပေါ့ F ရပါတယ် SK ရဲ့ F2 ရဲ့ delete ရဲ့after ဒီကြီးတွေအများစုတော့ကျွန်တော်ဘာကြီးလဲဆိုရင်ဟိုကြီးတွေဖြစ်ပါတယ်ဟို file ထဲကိုဝင်တဲ့ကြီးတွေဖြစ်ပါတယ် okay okay ကျွန်တော်ကွန်ပျူတာမှာကျွန်တော်ဘာလုပ်ထားလဲ bio password ထားတာဖြစ်ပါတယ်အဲ့လို password ပေးပြီးလဲပြောပြမှာဖြစ်ပါတယ F2 Okay အဲ့မှာကျွန်တော်တို့ဘယ်လိုသွားလဲဆိုရင် BIOS ဒါကျွန်တော်အခုကွန်ပျူတာဘာကွန်ပျူတာလဲဆိုရင် Dell ကွန်ပျူတာဖြစ်ပါတယ် Dell Laptop E5430 ဆိုတဲ့ကွန်ပျူတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာကိုဘာလို့ရောက်လာလဲဆိုရင်ကျွန်တော်ခဏကဟိုဟာဒီ reset ချပြီးတော့ကျွန်တော် bio ထဲဝင်မဲ့ key တွေ sk key တွေ f2 key တွေ non delete key တွေ f2 key တွေစတိုက်နှိမ့်နေလို့ဒီနေရာကိုရောက်လာဖြစ်ပါတယ်အဲ့တော့ကျွန်တော်ခဏပြောခဲ့လို့ပဲသူ့ computer နဲ့သူ key နှိမ့်ရမှာဖြစ်ပါတယ်ဟုတ်ပြီနော် okay ကျွန်တော်ပြီးမှဟိုဘယ်motherboard တဲ့ဘယ် computer တဲ့ဘယ် key က bio ထဲတော့လဲဆိုတဲ့ဟာကျွန်တော်တက်တက်စာနဲ့ရေးပြီးတော့တင်ပေးမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဒီလိုဘိုင်းဆက်တဲ့ကျွန်တော်ပြောလိုက်မယ်နော်โอเคဒဲကွန်ပျူတာလိုင်းမှာအများစုကကျွန်တော်တို့ဒီလိုမျိုးပုံစံမြင်ရမှာဖြစ်ပါတယ်အဲ့တော့ဆိုတော့အဲယူဆိုကျွန်တော်ဘာတွေ့ရမလဲဆိုရင် general မှာပါ general မှာ system information နဲ့ system information မှာကျွန်တော်ဘာကြီးလို့ရတယ်ဆိုရင်ဒီမှာဘိုင်း information ကြီးလို့ရတယ်အဓိကတော့ကျွန်တော်တို့ရဲ့ကွန်ပျူတာမှာ install ကျွန်တော်တို့ကွန်ပျူတာမှာတွင်းလာတဲ့CPU တွေ RAM တွေရဲ့ information တွေဒီတော့ကြည့်လို့ရတယ်ဗောနော်ခုဆိုရင် RAM ဘယ်လောက်စိုက်တာလဲဆိုရင်အဲ8192 MB ဆိုတော့8 GB စိုက်တာလေနော် speaker 1600W speaker အဲ့ဒီကွန်ပျူတာအဒီ laptop ကိုကျွန်တော်က RAM ဝယ်မယ်ဆိုရင် RAM DDR3 RAM ဝယ်ရမယ်အဲအဲ့လောက်မှာကျွန်တော် speaker 1600 MB speaker ရှိတဲ့ RAM ဝယ်ရမယ်နော်အဲ့တော့ကောင်းတော့ကိုယ့်ရဲ့ laptop တွေမှာ run test site ကျင်ရင်တော့ဒီ bio ထဲမှာကိုယ့် information ကိုတစ်ခါလေးကြည့်ပါအဲဒီနေရာမှာကြည့်လို့ရတယ် DDR3 RAM laptop DDR3 RAM ပေါ့နော် DDR3 laptop လို့ဘာလို့ပြောလဲဆိုတော့ဒီမှာ SD RAM လို့ရေးထားတယ်နိဟုတ်ပြီနော်အဲပြီးရင် USB 1600 MHz speed ဝယ်ရမှာဟုတ်ပြီနော်ဒါတော့ကျွန်တော်ကဒီ computer မှာနောက်ထပ် RAM နောက်ထပ် test site ကျင် 1600 speed ရှိတဲ့ RAM နောက်ထပ်ဟို 8GB တစ်ချောင်း test site ရင်တော့ 16GB ဖြစ်သွားမှာပေါ့နော်โอเคဒါပေမဲ့ဒီမှာကျွန်တော် 4K နှစ်ချောင်းစိုက်တာ DIN မှာ DIN မှာတော့ A မှာတစ်ချောင်း A မှာ 4K တစ်ချောင်း B မှာ 4K တစ်ချောင်း RAM 4K နှစ်ချောင်းစိုက်လို့ 8K ဖြစ်တာဖြစ်ပါတယ်ဟုတ်ပြီနော်အမ်ပြီးရင်ဒီဟာက system CPU ကဟိုနေ့ကကျွန်တော်ပြောလိုပဲ 9.53 ဆိုတာ touch generation ပါ Dell speed က 2.6 GHz 9နှစ်လုံးပါတယ်gas memory တွေပါတယ် gas memory တွေကပါကောင်းတယ်เนาะ
hyper threading technology ပါတယ်။ဒါ CPU မှာရှိတဲ့ရှိတိုက်တဲ့အဲဒီ capacity တွေကဟုတ်ပြီနော်။ပြီးရင် head ကဘယ်လောက်စိုက်ထားလဲဆိုရင် 500K head စိုက်ထားတာဒါသူ့ရဲ့နောက်ပါဒါ head ရဲ့ဟော serial number ပေါ့။အဲ DVD drive တက်ထားတယ်။ ESA တော့မတက်ထားဘူး။အဲ dock ဆိုတာလည်းအောက်ကမတက်ထားဘူး။ dock ဆိုတာဒီ laptop ရဲ့အောက်မှာပါတယ်ဟာ။အဓိကဘာမှမဟုတ်တော့ laptop ဟိုမှာဟို keyboard တွေ mouse တွေအများကြီးပို့သုံးနေတယ် display တွေအများကြီးပို့သုံးလို့ရအောင်လို့ထည့်ထားရတာလေးပါ MAC address ဆိုတာ physical address network card နော်ဒါမှမဟုတ်အဲ wireless card အတွက်ထားတဲ့ဒီ physical address တခုနော် MS media access control လို့ခေါ်တယ် 48 bit ရှိတယ်ပြီး graphic card and the HD high definition graphic disk လို့လည်းဗီဒီယိုမမ်မိုရီကဘလောက်ပဲရှိတယ်ဆိုရင် 1GB တောင်မပြေဘူး 64 MB ပဲရှိတယ်။အဲ့မလို့ဒီကွန်ပျူတာ graphic တိတ်မပေါဘူးမပေါလို့ graphic နဲ့ဆိုင်တဲ့ဒီသင်ကန်းစာအဲ့ဒီ graphic နဲ့ဆိုင်တဲ့ software တွေပေါ့ gain တွေ photoshop video edit တွေတိတ်သုံးလို့အဆင်မပြေဘူးပေါ့ပြေပြေပေါ့မထွက်ဘူး။ဒါ display တိုက်က64ရှိတယ်။64ဆိုဒီ down ပြတ်ကိုပါဒီလို down ပြတ်ကိုတွေ့တာနော်native resolution ဆိုတော့ဒီရဲ့ဒီကောင်းရဲ့ resolution ကဘယ်လောက်ထိပဲလုံလုံရမယ်လဲ 1366x1968 ပဲရမယ်ဟုတ်ပြီနော်အချက်ပို့ပြီးမြင်လို့မရတော့ audio ပါတယ် modem တက်ထားဘူး wifi ပါတယ် cellular တစ်ပိုင်းမတက်ထားဘူး bluetooth လည်း support လုပ်တယ် okay နော်ဒါဒီရဲ့ system information လေး okay battery information တော့အောင်အမှန်သူ battery information ပြောတာလားတော့ဗာလဲဆိုတော့ကျွန်တော်တို့ဒီမှာbattery needs to be replaced ကျွန်တော်ရဲ့ laptop က battery ကလဲတင်နေပြီဟာပြီနော်သူကပြောတယ်လဲမယ်ဆိုရင်လည်းအဲဒီ website မှာဝယ်ပြီးဝယ်လို့ရပါတယ်တဲ့သူတဲမှာဝင်ဝယ်လို့ရတယ်တဲ့လဲပါတော့တဲ့ battery မကောင်းတော့ဘူးတဲ့ okay boot sequence ဆိုတာကအပေါ်ဆုံးမှာ disk drive and disk drive hard disk usb driveအဲ့ဒီမျိုးရှိတယ်ကျွန်တော်တို့ကဒီ window တင်မယ်ပေါ့နော် window တင်မယ်ဆိုရင် USB စတင်တဲ့ window တင်မယ်ဆိုရင်ဒီ USB ကိုအပေါ်ဆုံးရအောင်ထားအောင်ဆက်လက်မှတ်လိုက် unlock ဖြစ် lock လုပ်ထားလို့ unlock လုပ်လိုက် password ရလိုက်ပြီးရင်ဒီ USB ကိုပေါ်ပို့လိုက်အဲ့ဆိုရင်ပြီးရင် apply နှိပ်လိုက်နော်အဲ့ဆိုရင် USBစတင်တဲ့ window တင်မယ်ဆိုရင်ဒီလိုမျိုးအပေါ်တင်ရမယ်ဒါမှမဟုတ်က CDDB နဲ့ window တင်မယ်ဆိုရင် CDDB ကိုဆက်လက်မှာဒဲကတော့အဆင်ပြေတာဒဲဘိုင်ဟုတ်တရားတော်တော်ရိုးရှင်းတယ်ကြည့်ရအောင်အဆင်ပြေတယ်နော်ဟိုတခြားဘိုင်ဟုတ်တရားဘာမှတိတ်မပါဘူးဒါပေမဲ့ဒီကောင်အဆုံဆုံးနေနေပါတယ်ဟုတ်ပြီနော်အဲဒီလိုမျိုးဒါဆိုရင်အခွေနဲ့တင်မယ်ဆိုရင်အခွေ CDDB drive ကိုပေါ်တော့ထား apply နှုတ်နှိပ်ပြီးတော့ပြင် access ထွက်ပြီးတော့ရတယ်ဟုတ်ပြီနော် okay access ထွက်ရတာနဲ့ကျွန်တော်တို့ဘာဖြစ်မလဲဆိုရင်အဲဒါအခွေနဲ့ဘူးတက်တော့ဒါထားပါတော့ဒါကဘိုင်အိုကြောင့်ရှင်းပြနေတာအဲဝင်းဒိုးတင်တဲ့ခါမှာဒီဟာကိုထပ်ပြီးတော့အသေးသေးထပ်ပြီးရှင်းပြအောင်မနော်ဘူးတော့ကျွန်တော်တို့အင်တာနက် HDD ကိုပုံမှန်ထားလိုက်မယ်နော် Okay ပြီးရင် Advanced Boot Sequence Legacy နဲ့ UEFI တင်တဲ့ခါမှာပြမယ်အကြောင်းဖြစ်ပါတယ်နော်အလားဝင်လို့တင်တဲ့ခါမှာထပ်ပြောတော့မယ်ဒိတ်တိုင်းလာလက်ရှိအခြေအနေရဒိတ်တိုင်းဖြစ်ပါတယ်ဒီဒီမှာတော့ပြင်လို့ရတယ်အချိန်မားနေပါတော့ဟိုဝင်လို့ပုံမှာလည်းတော့ပြင်လို့ရပါတယ်ဒီအချိန်နေမှအောင်လုပ်ပြီးညာစီမော့ပတီလီယာမှအောင်လုပ်ပြီးညာဖြစ်ပါတယ် system configuration မှာnowhat get ပေါ့နော် system management okay ရှုခါရတဲ့တော့လိုက်မယ်နော် gmg လာright USB ပေါ်ရေမသုံးချင်ဒီညမှာဒီရလေးကိုအမှန်ကြီးလေးဖြုတ်ထားလိုက်ရအောင်နော်ဗီဒီယိုရဲ့ SCD price နဲ့ချိန်တာအလင်းဟောဘက်ထရီနဲ့ဆိုရင်လည်းဟောမချဲ့တော့အခုကပါဝါကျိုးထိုးတော့ဒီအောက်ကဟာပဲလုံးလုံးလို့ရမိန်ဝိုင်းနော်security and my password ဒါခုနကကျွန်တော်ဝင်တဲ့ခါမှာပေးတဲ့ password ကိုပြောရဖြစ်ပါတယ်ဟုတ်ပြီနော်ဒါဒီနေရာမှာ password ပေးရမယ်အဲ့တော့က
ကိုက security လောကကောင်းနေတယ်ဆိုရင်ပေးသားပေါ့ကြာ password ပေးသားပေါ့နော် password တွေပါရိုက်ရိုက်ရိုက်ပြီးပါရင်ဒီမှာအာ okay နှိပ်လိုက်တင်းနော်တင်းလေတော့နောက်တစ်ခါတရားတင်းလေတော့ဘာပေါ့ and old password ရေးရမှာအဲ old password ရိုက်ဟင်တရားပြင်အတက်ထက်ရိုက်ပြင် okay ထပ်ပေးပြီး apply နှိပ်လိုက်ရင်ဒါ password ပါဖြစ်လာနေတယ်ချိန်သွားပြီဟုတ်ပြီနော် password ချိန်သွားပြီကျွန်တော်တော့မလုပ်တော့ဘူးအဲ့ password ပေးနေတဲ့နေရာမှာတတိထားမှာမဟုတ်ဘူး။အဲ့ပေးတဲ့ချိန်မှာ keyboard က key mini နေချင်ပါပဲဟုတ်ပြီနော်။ဘာလို့ password ပေးတာ။ဘာလို့ password ပေးတာကောင်းပါလဲ။အဲကိုယ့်ရဲ့ computer ကိုသူများတွေက password ကြော်ခြင်းနဲ့ဆိုရင်တော့ window password ကြော်ခြင်းနဲ့ဆိုတော့ဘာလို့ password မသိရင်ကြော်လို့မရအောင်။ဟုတ်ပြီနော်။အဲ့တော့ဘာလို့ password ပေးတာကောင်းတယ်။ဒီခါကျရင်အဲ့ဘာလို့ password ပေးတဲ့ဟာတွေကကြောင်တက်လို့အဲ့လာပြီနေတတိထားမှာ။ကျွန်တော်ရဲ့ open machine computer သလုံးဆိုရင်တော့ကျွန်တော်အဲ့လိုလုပ်လိုက်တာ။အဲ့ဘုတ်ကလည်းဟိုဘုတ်China book ဆိုတော့အစမပြေဖြစ်သွားပြတ်သွားเนาะ hashtag ကိုလည်း password ပေးကြလို့ရတယ် mighty เนาะလောကကြီးမှာကိုယ်က hashtag ကိုကိုယ့်ရဲ့ hashtag ကို laptop ကြီးပြတ်သွားလဲထဲက data တွေသူများဟိုမရသေးဘူးဆိုရင် hashtag ကို password ပေးကြတယ်အဲဆိုရင်အဲ password ကို crack လို့မလွယ်ဘူးဒီဘာလို့ password တွေ crack လို့မလွယ်ဘူးဟုတ်ပြီနော်အဲ့တော့အ password ပေးကြရကျွန်တော်တုံမှုတဲ့အတွေ့အကြုံတွေတခုတော့ဒီကျွန်တော်ဒီသင်္ကန်းတာတွေတင်လိုက်တာပေါ့နော်အာကျွန်တော်ကြောင်းသားတွေဒီနေ့ကျွန်တော်တောင်းသားနေသူငယ်ချင်းကိုပြောပြရတယ်သူငယ်ချင်းကလက်တော့အစ်ဝင်လာတယ်ပြီးတော့ hashtag password တွေခတ်လိုက်တယ် hashtag password တွေခတ်ပြီးတော့သူ bio password တွေထားတယ်ဘာလို့သူအဲ့ချိန်မှာဘယ်လိုဖြစ်သွားလဲမသိအနောက်ခါအဲ့သူပြီးတဲ့ password နဲ့ပြောင်းဝင်လာ password တော့လာတောင်းတယ်ပြီးတဲ့ password ကတော့ password လောက်တာတော့ဖြစ်သွားတယ်တောင်းတဲ့ခါမှာသူပြီးတဲ့ password နဲ့ဝင်လို့မရအဲ့မှာသူ sign ကိုပြန်သွားတယ်လောက်ပြီးပါဘောနော် sign ရလဲဒါ user fault ဘောနော်အမှ user fault လောက်ပြီးလို့မရဘူးဆိုပြီးတော့ဒါတို့ပြန်ထွက်လိုက်တယ်ပေါ့နော်ဒီလိုလေးအချင်းလေးရောရှိတယ်အဲ့တော့ဟို randy ပါတယ်ဆိုပေမဲ့လည်းအဲ randy ပါတယ်ဆိုပေမဲ့လည်းဒီလိုမျိုး user for ရကြတော့တို့တွေကအမှမခံဘူးလीနော်မဟုတ်ဆိုကြော်လို့မလွယ်လို့ပါဒါတော့ password နဲ့ပတ်သက်တဲ့ဟာတွေပါဒါ dev laptop မှာလည်းပါတယ်ဟာ dev laptop ဟာပေါ့နော် secure book ကကြတော့ကျွန်တော်တို့ဒီအေးနောက်ပိုင်းလာမယ့်သင်ခန်းစာမှာ legacy နဲ့ user file ဒီဟာပေါ့လားဒီပေါ်မှာ legacy နဲ့ဒီ legacy နဲ့ user file နဲ့ပတ်သက်တဲ့ခြံစား secure ပို့ဒီပါလို့လာဟုတ်ပြီနော် enable လို့လာ disable လို့လာလို့လာနေမယ်ဒါ disable လို့ထားကျွန်တော်ဘာနဲ့တင်တာလဲဆိုရင် legacy နဲ့ window တင်တာငွေ performance virtualization support ဆိုတာကကျွန်တော်တို့ computer မှာ virtualization support လုပ်တယ် CPU က support လုပ်တယ်ပေါ့နော်။ဘာလဲဆိုရင်ကျွန်တော်တို့ VMware ဆိုတဲ့ software တွေကျွန်တော် run လုပ်ရတယ် VMware တွေ run ခြင်းအဖြစ်ကိုယ့် computer မှာ Windows 2ခု3ခုတွေပြန်နေတဲ့ပြန်သုံးလို့ရတယ်။နောက်ဒါဒီသင်္ကန်းကပြောမယ်။အဲ့ကြရင်ဒီနေရာမှာ enable ဖြစ်နေမှာဒီနေရာမှာ enable ဖြစ်နေမှာသုံးလို့ရတယ်။ဒီနေရာမှာ enable မဖြစ်နေရင်သုံးလို့မရဘူး။နောက်တစ်ခုတချို့ motherboard တွေ motherboard computer နဲ့ computer ရဲ့ virtualization support မလုပ်ဘူး။ CPU နဲ့နဲ့ computer တွေဆိုရင် virtualization support မလုပ်တဲ့ဟာတွေပါတယ်။နောက် version နဲ့ motherboard တွေ version နဲ့ model နဲ့ motherboard တွေ model နဲ့တွေ CPU တွေမှာ virtualization support မလုပ်ဘူးเนาะ။အဲ့တော့ဒီဟာလေးတခုတော့တတိထားပါเนาะ။ကိုကနောက်ပိုင်းရရှိမှာဟိုအမြင့်မဲ့တုံးမယ်ဆိုရင်ပေါ့เนาะ။ဟိုသင်္ကန်းသားတွေအမြင့်တွေလေးလာမယ်เนาะ။ဖာဒီဆိုင်ဆိုရင်တော့အဲ့လိုကြီးရင်းကြည့်ဒါပေမဲ့လိုလာလိမ့်မယ်ဟုတ်ပြီနော် system law ဆိုတာတော့ကိုယ့်ရဲ့ computer တွေရဲ့ပြဿနာတွေကိုပြောတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဆို2020 10လပိုင်း20ရနေရအောင်ဘယ်ရှိပြဿနာတွေရှိပါမယ်သူကအဲ့ခင်ဗျားတို့ဒီ second တွေဝင်တဲ့ခါမှာ dev laptop တွေဆိုရင်ဝင်ကြည့်လို့ရတယ်ဘယ်အနေနဲ့မှာပြဿနာရှိတယ်ဆိုပြီးတော့ log file ဖတ်လို့ရတယ်နော် low fine ဝင်ကြည့်လို့ရတယ်။အဲနောက်ခုနှစ်ကဒီ computer ဘိုင်းအဲပါလဲဆိုတော့တိတိကျကျပြောရတယ်။ဒါပေမဲ့တန် clear about clear low လုပ်လိုက်တော့မရဘူးနော်။ clear low လုပ်ထိုင်တော့ဟာ low fine နေဖတ်လို့မရဘူး။အဲဒါဆိုမရတော့။အဲတချို့ second လုံးနေရကျွန်တော်တို့ဒီဘယ်လိုပြောမလဲ။ဟ
ဟို error တွေပါတတ်တယ်အဲ့ error တွေဟိုအဲ့ error တွေပမာဏဆိုဒီနေရာမှာလာပြီးတော့ပြရတာဟုတ်ပြီနော်ဘယ် error တွေသွားပြ battery error လားဘာ error လဲ motherboard error run error cpu error အဲ့လိုမျိုးကြည့်လို့ရတယ် okay နော် okay ဒါတော့ကျွန်တော်ရဲ့ laptop ရဲ့ဒီဟိုပါဒီကျွန်တော် laptop ရဲ့ဘိုင်းကိုပြဖြစ်ပါတယ်နောက်ကျွန်တော် desktop ရဲ့ဘိုင်းကိုပြမယ်နော် okay ခုမြင်နေတော့ desktop တွေရဲ့ဒီဘိုင်း information ဖြစ်ပါတယ်ဒီမှာဆိုသူ user file နဲ့ window တင်ထားတယ်ပေါ့နော် user file ဘိုင်းနဲ့ window တင်ထားတယ်နော် wifi ဘိုင်းမပေါ့ဒါဆိုရင် cpu configuration တွေ cpu ခုနကပြောတဲ့ virtualization support လုပ်လာတယ်ဒီမှာ virtualization technology support လုပ်လာမှလုပ်လာပြီနော်ဟုတ်ပြီနော်အဲဒီပဲလုပ်လာတယ်ဒါဆိုရင်ဒီမှာလာဖို့ကဒီမှာလာဖို့ cpu က virtualization တုံးလို့ရတယ်ပေါ့နော်guest memory တွေဘယ်လောက်ပါလဲဆိုတော့ပြောတာ ਨੇ and one guest တွေ CPU ရဲ့တော့ပါလဲ CPU pentium เนาะအဲတက်ချံ second g တက်ချံ speaker 298 2900 speaker 2900 ဒီ overclocking လုပ်ရတယ်SK key နဲ့ပြန်တွား SATA configuration SATA configuration မှာ SATA 0မှာဒါ 900K header တက်ထားတယ် and SATA port 1နဲ့လုံးမလုံးဘူး port 2ကလည်းဘာမှမတက်ထားဘူးဒီ desktop ကတနေ့ဟိုင်းဘာမှမတက်ဘူး company ရောက်ပြောတယ် motherboard က SATA နေပေါ့ iPod တွေမှာလည်းဒီ SATA မှာ port ပဲလုံးလုံးတယ်အဲ့ port ကလည်းဘာတက်ထားလဲဆိုရင်ဟိုပါပဲတက်ထား header တက်ထားတယ်เนาะအတက်တထားရင်ဂျန်နဲ့ဟိုက်တော့တိတ်ဝမ်းဖြစ်မကလိတာကောင်းပါချစ်ဆက်ဒီဘူးစေဒီမှာအဝင်းလို့တင်မယ်ဆိုရင်ကျွန်တော်ဒီညမှာဘူးစေသွားကြည့်ပြရတယ်နော် first boot second boot သွားကြည့်ပြဒီမှာတစ်ခုပဲမလို့ first boot ရပါ USB stick တွေပါထိုးလိုက်နောက်တစ်ခုပေါ်လိမ့်မယ်နော်မှာတော့ Facebook ကဟာတဲ့ဒုတိယဘူက real dot ဆို network ကျွန်တော် internet မဟုတ် network ပေါ်ကနေပြီးတော့အဲ window deployment service လို့ခေါ်တယ် network ပေါ်ကနေပြီးတော့ကျွန်တော်ဘာလုပ်လို့ရလဲအဲ window deployment service run ရတဲ့ server နေပြီးတော့ computer တွေကို network ကျိုးနဲ့ချိန်ပြီးတော့ window တင်ပြီးလို့ရတယ်ဟုတ်ပြီနော်အဲ့ကြအဲ့အမှုဒီမှာ boost နေရာမှာကျွန်တော်တို့ဒီဟိုအလုပ်ထားတာ network ဘာထည့်ပြီးတော့စဉ်းစားခိုင်းတဲ့ဟာထည့်တာနော်ဒါ security ဆိုတာ password ပေးတဲ့နေရာပေါ့နော် password ပေးတဲ့ new password တွေပါအလုပ်ခိုင်းတယ်ပေါ့နော်ပြီးရင်ကိုယ်တွေလုတ်ပြီးွားရင်ဒီမှာ F10 လေးကိုနှိပ်ရမယ် Save and Exit နှိပ်ရမယ်ကိုလုတ်ထားတဲ့ setting တွေကိုစေချင် F10 နှိပ်ပြီးမှပါလဲဆိုရင် F10 နှိပ်ပြီးတော့မှ F10 နှိပ်လိုက်ရင်ဒီလိုမျိုးပေါ်လာပြီး Yes နှိပ်လိုက်ရင်ဒါဆိုရင်အဲဒီ setting တွေကိုကျွန်တော်ဘာဖြစ်သွားလဲဆိုရင် Save ဝင်ဟုတ်ပြီနော် Okay ဒီမှာတော့ကျွန်တော်တို့ဒါ BIOS ဖြစ်ပါတယ်เนาะနောက်လာမယ့်သင်ခန်းစာတွေမှာကျွန်တော် Windows တင်တဲ့ခါမှာဘယ်လိုဟိုဘယ်လိုမျိုးတင်မလဲ Windows တင်တဲ့ခါမှာကျွန်တော်တို့ဘယ်လိုမျိုးပေါ့နော်ဒီ bio ထဲမှာဘယ်လိုသွားပြီးတော့ setting တွေသွားပြင်မယ်ဆိုတဲ့အကြောင်းကျွန်တော်နောက်လာမယ့်သင်ခန်းစာတွေမှာကျွန်တော်ထပ်ပြီးပြောပြရမှာဖြစ်ပါတယ် okay okay အားလုံးကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ဒီ bio ဒီမှာတက်နိုင်လို့ password တွေတိတ်မကလိကြပါနဲ့လို့အားလေးရင်းတော့ဟိုစကားခံပြီးပြောချင်ပါတယ်ဟုတ်ပြီနော်ကလိတော့ကလိပေါ့အဲသုံးတော့လုတ်တော့လုတ်ကြည့်ပေါ့ဒါပေမဲ့ဟိုအရင်ရေးမကြည့်တော့မလုတ်ပါနဲ့အဲဒီမှာအကြောင်းတစ်ခုကြောင့်ဟိုပြဿနာဟိုဝင်လို့များတော့ဟိုအဆင်ပြေပါဆိုလို့ပြောတာပါနော် okay အနောက်တင်ကမ်းကကျွန်တော်ထွက်ပြရအောင်နော်